ခေတ်စားနေရောက်ပါပြီ လက်မှတ်ဖြတ်ပေးရနဲ့အရင်ဆုံးက face scan လုပ်တယ် scan လုပ်ပြီးမှဝင်ရတယ်ပေါ့နော်ဒါလေးကတော့သူတို့ရဲ့အရင်ဆုံး nest လောက်မှာဖြစ်ပါတယ် Hello Nas Hello Nas bye bye of course မဆရာဝန်တွေတောက်သွားပါပြီခုချိန်မှာဆိုရင်တော့တေဖလာတတာ အဲဒီမှာသူတို့ရဲ့ doctor က injury ရလာတဲ့ဟာကို Theophilus ကကုသပေးနေတာဖြစ်ပါတယ်နောက်ထပ်သွားတာလေးကကြတော့ဒီဘောနော် fire service ပေါ့နော်အမှလေးဒီပါသွားပါတယ်တီယိုဒါလေးကကြတော့သူတို့တွေတင်းရင်ပြန်စီးမှာပေါ့နော်အဲ့ဒါတော့ကိုယ့်စီကပတ်စံတယ်သူတို့အစားပတ်စံပေးလိုက်တယ်ပေးလိုက်တဲ့ပတ်စံမှာဥမာရဲလုံးမယ်ပေါ့ရဲလုံးမယ်ဆိုရင်ရဲလုံးအကဖြစ်တဲ့ community worker ဖြစ်တဲ့သူပတ်စံပြန်ရတယ်10 ringgit ပေါ့နော်ပြန်ရတယ်အဲ့10 ringgit နဲ့ပြီးရင်နောက်ကျပစ္စည်းလေးတော့ချိန်လို့ရတယ်ပေါ့နော်ဥမာဒီလိုမျိုးစောက်လို့ရေးဆိုရင်လည်းဒါပြီးအများပြည်သူကူညီရဲ့လုပ်ငန်းဖြစ်တော့ပတ်စံပြန်ရတယ်ရတဲ့ပတ်စံလေးနဲ့သူတို့လိုချင်တဲ့အယုတ်လေးတော့ချိန်လို့ရတာပေါ့နော်အဲ့လိုလေဒါလေးကကျတော့ bakery ပေါ့နော်ကိုရီးယားတို့ဆီကနေပြီးတော့bakery လေးရောဝင်ရပေါင်းဝင်ရဝယ်ပြီးကမှတော့သူပြင်ဆင်ပေးရပါတော့ပြင်ဆင်ပြီးတော့စားလို့ရတာပေါ့နော်အဲ့လိုဒါလေးကကျတော့ဒီလိုဟိုတယ်ပေါ့နော်ဟိုတယ်ဒါ F&B ပေါ့လောက်ကြမှာဖြစ်ပါတယ်နောက်ဆုံးကျတော့သူကဒါတင်းရလူကြီးကိုခေါ်ရပေါ့နော်လူကြီးကိုခေါ်ပြီးတော့ပြင်ဆင်ခိုင်းပါတယ်အဲ့မှာဆရာမပြင်ဆင်ပြီးတော့သူသားပြင်ဆင်ပေးရအောင်စားမှာဖြစ်ပါတယ်ဒါလေးက driving test လုပ်နေတာပါ driving test လုပ်တယ်ကကြာပါတယ်ဘာလို့လဲဆိုတော့သူက traffic rule တွေတင်နေပြီလို့ပါနောက်ဆုံး10နှစ်ကျော်လောက်မှရမယ်ထင်တယ်ဒါလေးကကျတော့သူဒါပတ်ပေါ့နော်fat ပေါ့နော်ထိတ်ဆန်ခုဆရာဝန်အနေနဲ့တောင်းထမ်းဆောင်မှာဖြစ်ပါတယ်အဲ့တော့သူပတ်စံရပါတယ်အားလေးကကြတော့ delivery service အနေနဲ့ဒါတောင်းထမ်းဆောင်တာပေါ့နော်အဲ့မှာလည်းသူပတ်စံရပါတယ်တကယ်လို့သူကပတ်စံလေးက plus ဆိုရင်ဒါကိုပတ်စံရတာ minus ဆိုရင်ကိုယ်စီရလည်းထွက်သွားတာပေါ့အဲ့ဒီဗီဒီလေးအဲ့လိုရရှိပါရှင်ဒါကတော့ dental clinic ပါသူဒါ dental တော့တိုက်ချင်းနဲ့သွားရဲကောင်းကျိုးဆိုးကျိုးရှင်းပြပေးရပါတော့အဲ့ဒါဆိုဒီမှာတကယ်လက်တွေ့ထိရောက်တဲ့ပညာသင်ကြားရေးခြင်းဖြစ်ပါတယ်ကေဇာနီယာပါဆိုတော့ဖေဖေမေမေနေနဲ့မလေးရှားရောက်မယ်ဆိုရင်တစ်ခါတော့ခေါ်သွားတယ်လို့အကြံပြုချင်ပါတယ် Thanks for watching တဒါ